Minglava. The stage innovation web API အကြောင်းရှင်းပြတော့မှာဖြစ်ပါတယ် Okay, so ပထမဆုံး web API ဆိုတာဘာလဲပေါ့ So ပုံမှန် web application traditional web application တွေမှာတော့ကျွန်တော် browser နေပြီးတော့ဒီ page တစ်ခု request လုပ်တယ်လုပ်လို့ရှိရင် server နေပြီးတော့ကျွန်တော် HTML document အနေနဲ့ပြန်ပို့ပေးပါတယ်ဒါပေမဲ့ web API မှာတော့ကျွန်တော် server request လုပ်လာခဲ့လို့ရှိရင် server နေပြီးတော့ HTML return ပြန်မှာမဟုတ်ဘဲကျွန်တော် data ကိုပြန်ပို့ပေးရဖြစ်ပါတယ် So MVC controller ရဲ့ action ကို HTML အနေနဲ့ပြန်နေတာ traditional web ပုံစံဖြစ်ပါတယ်ဒါပေမဲ့ API controller ကတော့သူ့မှာရှိတဲ့ action တွေနေပြီးတော့ JSON ဒါမှမဟုတ် XML data တွေပြန်ပို့ပေးရမျိုးဖြစ်ပါတယ် So web API ဆိုတာဒီကျွန်တော်ဟိုမှာ server မှာ run တဲ့ function တစ်ခုလို့စဉ်းစားလို့ရပါတယ်သူကဘာကိုပြန်လဲဆိုတော့ data ကိုပြန်ပါတယ်ဒါပေမဲ့ HTML format အနေနဲ့မဟုတ်ပါဘူး JSON ဒါမှမဟုတ် XML data အနေနဲ့ပြန်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ client မှာ run နေတဲ့ application တွေ IT တော့ process လုပ်ပြီးတော့ကျွန်တော် browser မှာ update လုပ်ရပါတယ် So အရင်တော့ .NET framework မှာတော့ဒီ MVC controller နဲ့ API controller တွေက namespace ကို class ကိုတတ်စီဖြစ်ပါတယ်ဆိုတော့အဲ့တော့ကျွန်တော်ဒီ MVC controller ထည့်မှာလား API controller ထည့်မှာလားလို့ရွေးရပါတယ်ဒါပေမဲ့ .NET Core မှာကျတော့တကယ်တမ်းကတော့ base controller တစ်ခုအနေနဲ့ဆင်းသက်လာတာဖြစ်ပြီးတော့ဒီ return type ပဲပြောင်းသွားတာမျိုးဖြစ်ပါလိမ့်မယ် So ဘယ်လို application တွေမှာ web API သုံးရမလဲပုံမှန်ကျွန်တော် traditional web application တွေမှာတော့ဒီ home page တစ်ခု request လုပ်တယ်ဆိုရင် home page ဆိုကျွန်တော်က HTML နဲ့ return ပြန်တယ် So အဲ့လိုမျိုးနေရာမှာတော့MVC controller ပို့ပြီးတော့အသုံးဝင်ပါလိမ့်မယ်ဆိုတော့ user ဒီ product menu click လုပ်လိုက်ကျွန်တော်တို့ item request ကိုသွားတယ် So product page ကို return ပြန်တဲ့နေရာမှာ HTML အနေနဲ့တစ်ခါပြန်ခဲ့ပါတယ်အဲ့ဒါမဲ့အခုနောက်ပိုင်းမှာခေတ်စားလာတဲ့ SPA ပေါ့လေ SPA လို့ခေါ်တဲ့ single page application တွေမှာတော့ဒီပထမဆုံး page browser မှာတစ်ခါပဲပထမဆုံးအချိန်မှာ load လုပ်ပါတယ်အပြီးတော့ user interaction တွေပေါ်မှာမူတည်ပြီးတော့ကျွန်တော် server bot function လမ်းခေါ်တယ် data ကိုတွားပြီးတော့ update data တွားပြီးတော့ return ယူတယ်ပြီးရင် browser ရဲ့ document object model ထဲမှာ update လုပ်ခြင်းအဖြစ်ကျွန်တော် view ကိုပြောင်းပေးပါတယ်ဆိုတော့ reload လုပ်တာမျိုးမရှိပါဘူး SPA single page application မှာတော့နော် document object model ပဲတိုက်ရိုက် handle လုပ်တာဖြစ်ပါတယ် So Spark မှာ server တွေ data ရဖို့အတွက်သေချာပေါက်ကျွန်တော် web API ရေးဖို့လိုလာပါတယ် So အခုခေတ်စားနေတာတော့ Angular framework React.js နဲ့ Vue လိုမျိုး library က Spark အတွက်သုံးနေကြပါတယ်အဲ့ဒါလိုပဲ mobile application ဆိုတာတွေကလည်းတကယ် Spark နဲ့သုံးဖို့သုံးနေကျွန်တော်ပုံစံကတူနေတယ် So ဒါ mobile app ဆိုလည်းတစ်ခါပဲ run ပြီးတော့ user interaction မှာမူတည်ပြီးတော့ server လှမ်းပြီး data ယူရပြီးဒီ application ရဲ့ view ကိုကျွန်တော်က update လုပ်တာဖြစ်ပါတယ် So ဒီလိုမျိုးစဉ်းစားမယ်ဆိုရင်ခြုံပြောရရင်ဆို application တစ်ခုက web client လည်းလုပ်မယ် mobile client လည်းလုပ်မယ်ဆိုရင်တော့ဒါသိကြရဲဆိုတော့ web API ရေးထားတာပို့ပြီးတော့အဆင်ပြေပါလိမ့်မယ်ဟုတ်ပြီအခုလောလောဆယ် demonstration လေးနဲ့ကြည့်ကြည့်အောင် Okay အခုကျွန်တော်တို့customer API create လုပ်ကြည့်အောင် So API လောက်မှာဖြစ်တဲ့အတွက်လောလောဆယ် ASP core web application template ထဲရွေးပါမယ်ပြီးတော့ Okay let's see customer API demo လို့ပဲပြောလိုက်ပါမယ် Okay ဒီမှာ make sure ကျွန်တော်တို့ .code 3ကိုရွေးမယ်လောလောဆယ် configure https မလုပ်သေးပါဘူးထားလိုက်ပါ authentication မလုပ်သေးပါဘူးကျွန်တော်အခုက API အကြောင်းပဲလေ့လာနေတာဖြစ်တဲ့အတွက်အဲ့ဒါကြီးခဏဖယ်ထားလိုက်ပါဟုတ်ပြီ create လုပ်ကြည့်အောင်အခု project create ဖြစ်တဲ့ solution နည်းနည်းtouch ကြည့်ပါ solution နဲ့မှာတော့ဒီ by default controller တစ်ခုပါပါလိမ့်မယ်နောက်တစ်ခါ startup ကိုအရင်လေ့လာကြည့်အောင် startup ထဲမှာအခုပါရှိလဲဆိုရင် okay API controller လောက်ထားတယ်ဟိုကျွန်တော်တို့အရင် PowerPoint မှာပြောခဲ့တဲ့အတိုင်း MVC controller နဲ့ဒီ API controller နဲ့ .NET Core မှာတော့အတူတူပဲဖြစ်ပါတယ်เนาะသူမှာပါရှိရမလဲဆိုတော့ဒီ routing ရှိဖို့လိုပါတယ်နောက်တစ်ခါဟို API controller မှာကျွန်တော် endpoint map လုပ်မှာဖြစ်တဲ့အတွက် use endpoint ပြီးတော့ဒီ endpoint map controller လို့ပြောလိုက်ပါတယ်ဒါကျွန်တော် API ပေါ်မှာဒီ prefix အနေနဲ့ကျွန်တော် route တွေကို configure ပြန်လုပ်လို့ရပါသေးတယ်။ default routing မဟုတ်ဘဲနဲ့ကျွန်တော်ပေးစလို့ပေးလို့ရပါတယ်အခု weather focus controller တခုကြည့်ချင်အောင်ဒါဒီနမူနာအနေနဲ့ပါလာတဲ့
ဟာပါဆိုတော့အဲ့မှာ weather focus controller မှာသူ့ရဲ့ routing attribute ပေးထားတဲ့ပုံကိုကြည့်ပါဒါက controller ပဲပေးထားပါလားဆိုတော့သူကကျွန်တော်ရဲ့ဒီ local host colon port number slash ဒီ controller ရဲ့နာမည်ပေါ့လေ weather focus လို့ခေါ်လိုက်တာနဲ့ပဲကျွန်တော်ဒီ route ထဲကိုဝင်သွားပါလိမ့်မယ်ဟုတ်ပြီနော် normal ဒီကျွန်တော်တို့ဒီ controller action id ဆိုတဲ့ route မဟုတ်ဘဲနဲ့ဒါတက်တော့တဲ့ case ပါဟုတ်ပြီဒီ API တွေအားလုံးကကျွန်တော်တို့ဒီ HTTP valve တွေနဲ့တွားတာဖြစ်တဲ့အတွက် get ရှိမယ်ဟုတ်ပြီနော်ဒါ get ကကျွန်တော်တို့ API နဲ့ data line ယူဖို့ဟာ get ရှိမယ် post ရှိမယ်နောက်က put ရှိမယ် delete ရှိမယ်စသဖြင့်ပေါ့လေဆိုတော့ HTTP valve တွေပဲသုံးရပါမယ်ဆိုတော့ naming convention အနေနဲ့တော့တကယ်တမ်းအရင်တော့ .NET framework full version မှာတော့ကျွန်တော်တို့ဒီနာမည်မှာကျွန်တော် get ယူခဲ့လို့ရှိရင် get ဆိုတဲ့နာမည်ပါပါတယ်ဒီ .NET မှာတော့အဲ့ဒါမလိုပါဘူးအပေါ် attribute နဲ့ပဲတွားပါတယ်ဒါဒီ HTTP valve ဒါ .NET Core မှာတော့ HTTP valve ကိုဒီပုံမှာ attribute အနေနဲ့ဖေးလိုက်ရပါတယ်ဟုတ်ပြီနော် okay အခုဒီမှာကြည့်ပြန်ထားတာ enumerable weather focused object အနေနဲ့ပြန်ထားတယ် weather focused object ကိုအခုဒီမှာ peak definition ကိုကြည့်လိုက် weather focus ဒီ the date ပါမယ် temperature celsius ပါမယ် temperature fahrenheit ပါမယ် fahrenheit ဒါ arrow function or a fat function လို့ခေါ်ပါတယ်ဒီ arrow function နဲ့ပြောတာဒီ fahrenheit ဆိုတဲ့ဟာဒီ 32 plus ဒါ lambda အနေနဲ့ရေးထားတဲ့ဟာပါဟုတ်ပြီနော် so dedicate လုပ်ပေးထားတာ a summary ပါမယ်ကဲ and set ပေါ့လေဆိုတော့ဒီပုံစံပဲဒါသူရဲ့ define လုပ်ထားတဲ့ဟာပါဆိုတော့အဲ့မှာတော့ပါလို့လိုက်တယ်ဆိုတော့သူရဲ့ return ပြန်တဲ့ဟာကိုကြည့်ပါ enumerable အနေနဲ့ပြန်တယ် weather focus object ရဲ့ list of weather focus object တွေပြန်ပါတယ်အပြန်ပြီးတော့ date time ထည့်လိုက်တယ်ပြီးတော့ temperature ကိုသူကဒီ random အနေနဲ့ create လုပ်လိုက်တယ်ပြီးရင် summary အနေနဲ့ထည့်ပေးလိုက်ပါတယ်ဒါပါပဲ to array ဆိုပြီးတော့ပြန်လိုက်တယ်ဟုတ်ပြီနော် to array ဆိုပြီးပြန်ထားတယ်ဒါ weather focus controller ရဲ့ပြန်လိုက်တဲ့ဟာအဲ့လိုပြန်ထားတာပေါ့အဲ့တော့ okay ကျွန်တော်ကြည့်အောင်သူဒီပါဘယ်လိုဖြစ်မလဲကြည့်အောင်ကျွန်တော် grid ဘာမှမလုပ်ပါဘူးเนาะဒါ just ဒီနမူနာပါလာတဲ့ sample ပါတဲ့ API controller ကိုပဲလှမ်းပြီးတော့ run ရှိနေတာပါ okay အခု run ရှိတဲ့အချိန်မှာ localhost 5000/weather focus ဆိုတော့မမေ့လာမသိဒီကောင်ဒီ controller ရဲ့နာမည်ပါ so by default အဲ့ရနေတော့ပြီး get net http get function တခုကိုပဲတွားယူခဲ့ပါတယ် get ဆိုတဲ့ function မှာဆိုတော့ဒီမှာ summary ဒါ weather focus ပါအခုပုံစံအတိုင်းရှိလိုက်လို့ရှိရင်ဒါဒီ JSON ဖြစ်ပါတယ်ဟုတ်ပြီနော် JSON object array အနေနဲ့ပြန်လာမှာပါဒီမှာ one object ဒီ weather focus နဲ့တူပဲ date ပါမယ် temperature celsius ပါမယ် temperature fahrenheit တွက်ပြီးသားပါမယ် summary ပါမယ်ဟုတ်ပြီနော်ဆိုတော့ဒီ data ပြန်လာပြီဆိုရင်ဥပမာ client ရဲ့ SPA လိုဟာမျိုးဒါမှမဟုတ်လို့ရှိရင် mobile app တွေကနေပြီးတော့ကျွန်တော် API နဲ့ LAN ခေါ်ရဲဒီ JSON အနေနဲ့ပြန်လာတယ်ဒီနဲ့ပြန်လာမယ်ဆိုလို့ရှိရင်အဲ့ပုံမှာကျွန်တော် UI ကို format လုပ်ချင်လို့လုပ်လို့ရပါမယ်ဒါ API ရဲ့အသုံးဝင်တဲ့အချက်တစ်ချက်ပါ okay ဟုတ်ပြီကျွန်တော်ဒီဟာ already ရလိုက်မယ်ဟုတ်ပြီအခုကျွန်တော်ဒီမှာလိုတဲ့ package တွေထည့်မယ်ဆိုတော့အခု entity framework ထည့်တယ်နောက်တစ်ခါ SQL server သုံးမှာဖြစ်တဲ့ error ထည့်တယ်နောက်တစ်ခါကျွန်တော်ဒီ migration လုပ်ဖို့အတွက် tools တွေလိုတယ်လို့တော့ကျွန်တော်ဒီမှာ .NET framework ခေါ်ရဲ့သူရဲ့ tools တွေပါထည့်ထားတယ် okay ဆိုတော့ဒါ package မှာနောက်တစ်ခါကျွန်တော်ဒီ model folder တခုလုပ်ထားတယ် model ပါကျွန်တော် customers.cs customer model define လုပ်ပဲ so id first name and last name လောက်ဆက်တော့ဘူးပဲထားမယ်ဒါနောက်ပိုင်းချက်ထည့်လို့ရတယ်နောက်တစ်ခါ customer db entity create လုပ်ရမယ် so customer db entity တွေဘယ်သူစီကနေ drive လုပ်ရဆိုကျွန်တော်ဒီ db context ကနေ drive လုပ်ရပါ okay အဲ့မှာ entity framework core ရှိမှရပါမယ်ဆိုတော့ဒီ namespace ဆိုတော့ကျွန်တော်ဒီ using သုံးပြီးတော့ကျွန်တော် import လုပ်ထားပါမယ် so ဒီ model ထဲမှာပဲကျွန်တော်ထပ်ပြီးတော့ customer db entity create လုပ်ထားတယ် so ဒါကကျွန်တော်ဒီ SQL server သုံးပြီး database နဲ့ mapping လုပ်ဖို့အတွက်ဟုတ်တယ်နော် so အဲ့မှာပါရှိရမယ်ဆို db context တိုင်းမှာကျွန်တော်ဒီ public constructor ရှိရမယ် db context သူရဲ့ okay ကျွန်တော်ဟိုဘက် service injection လာမဲ့ option ကိုကျွန်တော်ဒီမှာလက်ခံယူမယ် okay လက်ခံယူတဲ့ဟာဒီဘယ်လိုလဲတောင်းမလို့ဆို base option ဟုတ်ပြီဒါဆိုလို့ရှိရင်ဒါ customer entity အနေနဲ့ initialize လုပ်တဲ့ဟာပေါ့လေနော်ဟုတ်ပြီ initialize လုပ်ပြီးလို့ရှိရင်ကျွန်တော်ဒီသူ့ရဲ့ property တခုရှိမယ် okay db set of the type customer ပေါ့လေ so ဒါဘယ်လိုလုပ်ခေါ်မလဲဆိုတော့နာမည်အနေနဲ့ကျွန်တော်
customers လို့ပဲခေါ်လိုက်မယ် okay database customers ဒါဆိုလို့ရှိရင်ဒါကျွန်တော် database မှာရှိတဲ့ table လေးကျွန်တော်ဒါ map လုပ်ဖို့ editing framework ရဲ့ context create လုပ်ပြီးတော့ဟုတ်ပြီနော် so okay မင်းလာမယ်ကျွန်တော် customer create လုပ်တယ် customer model စောက်တယ်ပြီးတော့ database နဲ့ connect လုပ်ဖို့တဲ့ db entity လုပ်ထားတယ် okay အဲ့ဒါတွေပြီးလို့ရှိရင်ကျွန်တော်တို့ဘာလုပ်အောင်မလဲဆိုတော့ SQL server အတွက်ကျွန်တော်သုံးရအောင် SQL server အတွက်သုံးမယ်ဆိုရင်ဒီ app setting ထဲမှာကျွန်တော် connection string ထည့်ရမယ်အခုကျွန်တော်ထည့်ထားတဲ့ connection strings server ကျွန်တော်ရဲ့ .sql express ထဲမှာထည့်ထားတယ် database customer API dbt မို့လို့ထည့်ထားတယ်ပြီး Windows authentication မှာသုံးပြီးလုပ်ပါမယ်ဆိုတော့ကျွန်တော် trusted connection equal to true ဟုတ်ပြီနော်ဆိုတော့ဒီဟာထည့်လိုက်တော့ဒါက app setting ထဲမှာသူရှိသွားပြီအဲ့ဒါပြီးလို့ရှိရင်နောက်တစ်ခါဘာလုပ်အောင်လဲဆိုတော့ကျွန်တော် startup မှာဒီ context ဆိုကျွန်တော် dependency injection တွေနဲ့ဝင်နေအောင်ကျွန်တော်ဟိုလောက်အောင် service configuration လောက်အောင်အဲ့တော့ configure service မှာကျွန်တော်ပါထည့်မယ်ဆိုတော့ db context ထည့်မယ် db context ထည့်တဲ့နေရာမှာကျွန်တော်ရဲ့ဟာက customer db entity ဟုတ်ပြီနော်ဒီ model ကျွန်တော် define လုပ်ထားတာဆိုတော့အဲ့အတွက်ကျွန်တော်ဒီ model namespace using နဲ့မှာပါမယ်နောက်တစ်ခါ use SQL server ဆိုပြီးတော့ configuration of get connection string default connection ဒါဆိုပြီးတော့မှလဲဆိုတော့ app setting နဲ့မှာ apply လုပ်ထားရဟာဟုတ်ပြီ app setting နဲ့ define လုပ်ထားရဟာပေါ့ okay so that's whatကျွန်တော်ဒီ SQL server နဲ့ကျွန်တော် customer database တောင်းလို့ရမယ် okay အဲ့လိုရမယ်မရဘူးဒီဘို့အတွက်ကျွန်တော်ဘာလုပ်အောင်လဲဆိုတော့လောလောဆယ် you get ဒီ API ဒီ more ရနေပြီးတော့ကျွန်တော် database migration လုပ်မယ်ဟုတ်ပြီအဲ့တော့ add migration okay initial db ပေါ့လေ init db ပဲပေးလိုက်ပါမယ် okay so ကျွန်တော်ဒီမှာမြင်တဲ့အတိုင်းပဲ customer table တစ်ခုသူတို့ create လုပ်မယ်အဲ့ column တွေမှာဘာတွေပါမလဲဆို id ပါမယ် first name ပါမယ် last name ပါမယ်ပေါ့လေ so ဟုတ်တယ်ဒါကျွန်တော်လိုချင်တဲ့အတိုင်းပဲဒီမှာ up ရှိမယ် down ရှိမယ် down ဆိုရင်တော့ဒါဒီ table ပြန်ပြီး drop လုပ်ရဖြစ်မှာပေါ့လေ reverse process of up လို့ပြောတော့ okay ဒါပြီးလို့ရှိရင်ကျွန်တော် update database လုပ်မယ် so update database လုပ်လိုက်ခြင်းအဖြစ်ဒီတော့ပြီးတော့ create database ကိုမရှိတဲ့ create လုပ်မယ်ပြီး table ပါတခါ create လုပ်သွားလိုက်မယ်ဟုတ်ပြီ okay done so ဒီမှာ SQL statement တွေမြင်ရလိုက်မယ် create table လုပ်တဲ့ဟာနော် database table သုံးတဲ့ဟာတွေပါတယ်တွေ့ရလိုက်မယ် okay so အခုလောလောဆယ်ကျွန်တော်က database set up လုပ်ပြီးတော့ပြီ customer model လည်း set up လုပ်ပြီးတော့ပြီအဲ့တော့အခုဘာပြန်တော့မလဲဆိုတော့ကျွန်တော် API controller ပြန်တော့ပထမဆုံးအနေနဲ့ဒီ beginners level ပေါ့လေကျွန်တော်လုပ်တဲ့နာကတော့နမူနာ like ကြည့်တာပိုကောင်းပါတယ်အဲ့တော့ဘာလုပ်မလဲဆိုတော့ကျွန်တော် new controller create လုပ်ပါတယ်ဒါပေမဲ့ API controller ရှိတယ် API controller with rewrite action ရှိတယ် API controller with entity framework ဆိုရှိတယ်အခုကျွန်တော် API controller with actions using entity framework ဒါကိုသုံးကြည့်လိုက်မယ်အဲ့လိုသုံးလို့ရှိရင်ကျွန်တော် template လုပ်ထားတဲ့ဒီ coding တွေအရင်ထွက်လာလိုက်မယ်ဆိုတော့ဒါကိုအရင်စလေ့လာကြည့်အောင်ပြီးတော့မှကျွန်တော်ကို create လုပ်ကြည့်တာပါနော် so using entity framework လို့ပြောရတဲ့သူကပထမဆုံးဘာရွေးခိုင်းလဲဆိုတော့ model ရွေးခိုင်းတယ်ကျွန်တော်ဒီ customer model နဲ့လောက်မှာနောက်က db context ကပါလဲဆိုတော့ဒါ customer db entity နဲ့တွားမယ်လို့ပြောလိုက်ပါတယ်ပြီး controller နဲ့ပြောင်းမယ်ဆိုပြောင်းလို့ရတယ်အခုလောလောဆယ်ကျွန်တော် controller ထဲမှာcustomers လို့ပဲပေးလိုက်မယ်ဟုတ်ပြီအခုဒီမှာ customer controller တခုရပြီ customer controller ထဲမှာအားလုံးရေးပေးတာတွေပါလာတယ်ဟုတ်ပြီပထမဆုံး route ကနေစကြည့်ကြအောင်ဒီ route ဒီ API/ ပြီးတော့ bracket controller ဒါ name controller ရဲ့နာမည်ကို holder အနေနဲ့ပေးထားတာပါနော်ဆိုတော့ route API/controller အဲ့မှာသူပါလဲဆိုတော့ဒီမှာကြည့် controller get ဒီမှာ controller okay ပထမဆုံးဟာကသူရဲ့ service controller initialize လုပ်တဲ့ဟာဒါ dependency injection အတွက်တောင်းတယ်ဆိုတော့ဒီမှာကျွန်တော်က context ဆက်ဒီကနေဝင်လာလိမ့်မယ်ဆိုတော့ underscore context ဆိုတဲ့ဟာဒီကျွန်တော် db ပဲဖြစ်လိမ့်မယ် okay the first ဒီမှာ API get customer ဆိုရင် http get verb နဲ့တောင်းတယ် file နာမည်က action နာမည်က get customer ဆိုပေးထားတယ် return await underscore context of customers dot to list ဆိုတော့ကျွန်တော် database မှာရှိတဲ့ customer list တွေအကုန်လုံးထွက်လာလိမ့်မယ်လို့ပြောတာပေါ့နော်ဟုတ်ပြီနော် okay so ပထမဆုံးကျွန်တော် send ကြည့်မယ်ပေါ့နော် send ကြည့်ဖို့ဆိုလို့ရှိရင်ဒီကနေတခါရ run ကြည့်ပါ run ကြည့်ပြီးတော့ localhost ဒီကျွန်တော်ရဲ့ address မှာ localhost 5000/5000/API ဟုတ်ပြီနော် API/customer ဒီလိုဖြစ်မှာပေါ့ဘာလို့ဆို controller name က customer ဟုတ်တယ်နော်
considering my customers with ASO အဲ့ဒါကြောင့် localhost caller 5000/API/customer ဒါတော့ကြည့်နေကျွန်တော်တို့ controller ကိုတွေ့ရမှာပါ okay try API/customers alright so ဒီမှာကျွန်တော်ပြန်လာတယ် HTTP localhost caller API customer ဒါပေမဲ့ empty ဖြစ်မှာပေါ့တော့ဆိုကျွန်တော်တို့ database ထဲမှာဘာမှမရှိဘူးဟုတ်ပြီအခုကျွန်တော်တို့ API ပဲ create လုပ်ရသေးတယ်ကျွန်တော်ရဲ့ဒီ API consumer clients ဘာမှ create လုပ်ထားတာမရှိဘူးလေမရှိတော့ကျွန်တော် API ကို send မယ်ဆိုလို့ရှိရင်ကျွန်တော်တို့ powerful tool တစ်ခုရှိတယ်အဲ့ဒါဘာခေါ်လဲဆိုတော့ Postman လို့ခေါ်တယ်ကျွန်တော်တို့အခုဘာလုပ်မလဲဆိုတော့ Postman ကို download လုပ်မယ်မရှိသေးရင်ပေါ့လေကျွန်တော်စီမှာ receive ပြီးသားဖြစ်တဲ့အတွက်ကျွန်တော် download မလုပ်တော့ဘူးဟုတ်ပြီဆိုတော့ Postman ကို download လုပ်မယ်နေဟုတ်ပြီအခုကျွန်တော် Postman ကို run ထားတယ် run ပြီးတော့ဒီ create new request ဒါမှမဟုတ်လို့ရှိရင်ဒီ power plus ကိုနှိပ်လိုက်ရပါလိမ့်မယ်နောက်တစ်ခါကျွန်တော်ရဲ့ background မှာ API ကိုလည်း run ထားပါတယ် okay API မှာပြန်ဆန်းကြည့်အောင်ကျွန်တော်ဒီ customer API ခေါ်ရှိတယ် sorry API/customers ဆိုရင်ဒီမှာဆို database ကတော့ဒီ empty ဖြစ်နေတဲ့အတွက်ကြောင့်ပထမ get မှာတော့ empty record ပဲရမယ် okay so object တစ်ခုမှမရှိဘူး okay array အနေနဲ့ပြန်လာတယ် okay so အခုဒီကျွန်တော် postman ကိုပြန်သွားမယ် postman ကနေပြီးတော့ဒီURL ပဲဆိုတော့ဒီ customer API ဒီမှာ URL တော့မယ်ဒီမှာ make sure that you have a get ဘာလို့လဲဆိုတော့ကျွန်တော် get HTTP get verb နဲ့တော့မှာဖြစ်တဲ့အတွက်ကြောင့်ဆိုတော့ I get ကို run လုပ်လိုက်တဲ့ဆိုရင်တော့ဆက်ပြန်လာပါတယ်နောက်တစ်ခါဒီမှာ status 200 okay meaning to say ဒါကျွန်တော်တို့ API request error တစ်ခုမှမရှိဘဲနဲ့နော် successful ဖြစ်တယ်လို့ပြောတာပါဒါပေမဲ့ record ကတော့ blank ပဲဖြစ်ပါမယ်ဟုတ်ပြီနောက်တစ်ခါကျွန်တော်ဒီပုံမှာ update ကို create လုပ်လိုက်မယ် URL က customer URL save မယ်ဒါပေမဲ့ဒီတစ်ခါမှာတော့ကျွန်တော်က HTTP verb post လို့ပြောမယ်ပြောပြီးတော့ body ထဲမှာကျွန်တော် raw အနေနဲ့နောက်က JSON အနေနဲ့ကျွန်တော် record တစ်ခုအသစ်ထည့်ချင်မယ်ဆိုတော့ JSON object ဖြစ်တဲ့အတွက်ကြောင့်ကျွန်တော် curly bracket နှစ်ခုကြားထဲမှာရှိရပါမယ်နောက်တစ်ခါ field တွေအားလုံး string ဖြစ်တဲ့အတွက်ကြောင့် double quote ထဲမှာရှိရပါမယ် okay ဆိုတော့ကျွန်တော်တို့က customer မှာမှတ်ပေးလားမသိဘူးကျွန်တော်တို့ကဒီ ID ရှိတယ်နောက်တစ်ခါ ID ရှိတယ်နောက်တစ်ခါ first name ရှိတယ်နောက်တစ်ခါ last name ရှိတယ်ဟုတ်ပြီနော် so ဒါပေမဲ့ create အသစ်လုပ်တဲ့အချိန်မှာ ID database မှာ auto number ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မထည့်လဲရပါတယ်ဟုတ်တယ်နော်ဘာလို့ auto number သူ generate လုပ်ထားမှာလဲဆိုတော့ first name ကျွန်တော်တို့ okay let's say Tony ပြီးတော့ last name တော့ဟုတ်ပြီ so ကျွန်တော်အခုဘာလုပ်နေလဲဆိုတော့ local host ဒီကျွန်တော်ရဲ့ customer API ရဲ့ endpoint ကိုကျွန်တော် post HTTP verb post နဲ့ကျွန်တော် land ခေါ်မယ်ခေါ်ပြီးတော့ကျွန်တော်ရဲ့ body ထဲမှာကျွန်တော်တို့က JSON object ကိုထည့်ပေးလိုက်တယ်ဒါဒီ customer object ပါဟုတ်ပြီအခုကျွန်တော်တို့ HTTP post ထဲမှာ post HTTP post နဲ့သွားတယ်နောက်တစ်ခါဒီ customer endpoint ကိုသွားတယ်ပြီးတော့ first name မှာ Tony last name မှာ Tony နဲ့ထည့်ပေးမယ်နော်ပြီးရင်ကျွန်တော် send လုပ်ကြည့်အောင်တခုတည်းထားဖို့ကဒီမှာရှိတဲ့ first name last name ဒီ column name နေနဲ့ string တွေအားလုံး double quote ထဲမှာပဲထည့်လို့ရပါမယ် single quote ဆိုရင်တော့ error ထွက်လာပါလိမ့်ဟုတ်ပြီ okay ကျွန်တော် send လုပ်ကြည့်အောင်အခု send request ပို့လိုက်တယ်နောက်တစ်ခါ HTTP post နဲ့တွားတယ်ဆိုတော့2201 created status ပြန်ရောက်လာပါတယ်ဆိုတော့ API အားလုံးကတော့ status ရယ်နောက်တစ်ခါဒီ results ပြန်လာတယ်ပါတယ်တချို့ဟာတွေဆိုလို့ရှိရင်เนาะအခု create လုပ်တဲ့အချိန်မှာတော့ create လုပ်ပြီးတဲ့ဟာတော့ပြန်လာတယ် first name Tony last name တော့နောက်တစ်ခါ ID 1ပေါ့လေ ID ကဘာဖြစ်လို့1ဖြစ်သွားလဲဆိုတာ database ကနေပြီးတော့ auto number အနေနဲ့တွားတာမလို့1ဖြစ်သွားတာပါဟုတ်ပြီအခုကျွန်တော်တို့ website ကိုတွားကြည့်အဲ့မှာ refresh လုပ်မယ်ဆိုလို့ရှိရင်လောလောဆယ် JSON array အနေနဲ့လာပါလိမ့်မယ် first object တစ်ခုပဲရှိပါတယ် ID 1 Tony tools တွေဟာတစ်ခုပဲတွေ့ပါလိမ့်မယ် okay suppose မှာပြန်လာမယ်နောက်တစ်ခါကျွန်တော်ဒီမှာနောက်ထပ်နာမည်တစ်ခုပေးလိုက်မယ် let's say Jim Brown send so ID 2 Jim Brown okay ဒီမှာ2201 created လို့ပြောတယ်အဲ့တူတူပဲဒီဘက်ကနေဒီ get ကိုပြန်သွားပြီးတော့ send လုပ်ကြည့်ပါဆိုတော့ status 200 okay ဒီမှာ record နှစ်ခုဝင်လာပါလိမ့်မယ်အတူတူပဲဒီဘက် browser တွေတွားကြည့်မယ်ဆိုလဲအဲ့နှစ်ခုပဲဖြစ်မှာပေါ့ဆိုတော့ကျွန်တော်တို့ကဒီ API create လုပ်ပြီးတော့ကိုဒီ send တဲ့အချိန်မှာကျွန်တော် postman ကိုအသုံးချပါတယ်ဒါ client ကျွန်တော် create မလုပ်ရသေးဘူးလေဆို
so client create လုပ်ပြီးတော့ကျွန်တော် client ကနေစမ်းမယ်ဆိုရင်ဒါအများကြီးဖြစ်နိုင်ပါတယ်เนาะဆိုတော့ဒါ basic introduction to the customer API ကျွန်တော် ਨੇ ဘယ်လို test လုပ်တယ်ဆိုတော့အကြောင်းအရာပါ okay ဒါ basic API ဘယ်လို create လုပ်တယ်ဆိုတော့ API ကျွန်တော် work ဖြစ်မဖြစ်ကျွန်တော်ဆန်းနိုင်ရင်ဒါပေမဲ့ဒီထားမိလားမသိကျွန်တော်ကဒါ ready made template ကိုသုံးပြီးတော့သုံးခဲ့တာပါဆိုတော့နောက်တစ်ပတ်မှာကျွန်တော်ဒီကျွန်တော်ရဲ့ customer API code ပေါ့လေဒီမှာရှိနေတဲ့ customer API sorry the customer controller okay ဆိုတော့ဒီ customer controller ရဲ့ကျွန်တော်ရေးထားတဲ့ပုံစံလေးတွေကို လိုက်လေ့လာကြည့်မယ်ပြီးရင်ကိုယ့်ဘက်ကတစ်ခုစီအစ်စ်ပြန်လုပ်ကြည့်ကြတာပေါ့เนาะThanks for watching.